အမျိုးသားအစည်းအရုံး KNU လက်အောက်ခံ KNL ပူပေါင်းအဖွဲ့တွေကစစ်ကောင်စီရဲ့ကော့ဂရစ်မြို့နယ်ထက်ကစခန်းတစ်ခုကိုတိမ့်ပိုက်နိုင်ခဲ့ပြီးစခန်းတိမ့်တိုက်ပွဲအတွင်းစစ်ကောင်စီတပ်ဖက်က9ယောက်တေဆုံးခဲ့တယ်လို့ KNU ကထုတ်ပြန်ထားပါတယ်။ KNU ကော့ဂရစ်မြို့နယ် KNL တည်ရင်ဆက်ရှင်နဲ့ဒေါနာစစ်ကြောင် SOG ပူပေါင်းတပ်တို့ကစစ်ကောင်စီရဲ့ခြေကုပ်စခန်းဖြစ်တဲ့ကော့ဂရစ်မြို့နယ်ထက်ကခမရ99ရဲ့ချိတ်စခန်းတစ်ခုလုံးကိုစတင်မလာ20ရက်နေ့နေ့လယ်2နာရီကျော်လောက်မှာတိမ့်ပိုက်နိုင်ခဲ့တယ်လို့KNU ကပြောပါတယ်။အဲ့ဒီစခန်းကစစ်လက်နက်အများအပြားကိုလည်းတင်စီရမိခဲ့ပါတယ်။တင်စီရမိခဲ့တဲ့ပစ္စည်းတွေကတော့ဂျီအမျိုးမျိုး၊လက်ပစ်ပုံတွေ၊စိန်ပြောင်း RPG စနိုက်ပါ KA1 နဲ့တခြားသေနတ်တွေဖုန်းအပြင်စကားပြောဆက်တွေရောပါဝင်တယ်လို့ KNU ကထုတ်ပြန်ထားပါတယ်။အဲ့ဒီစခန်းတိုက်ပွဲမှာစစ်ကောင်စီတပ်သား9ယောက်တေဆုံးပြီး9ယောက်ကိုဒဏ်ရာနဲ့ဖမ်းဆီးရမိခဲ့ပါတယ်။ချိတ်စခန်းကို KNL ပူပေါင်းတပ်ဖွဲ့တွေကဩဂုတ်လ10ရက်နေ့ကစပြီးပိတ်ဆို့ရိတ်ခါဖြစ်ပြီးတိုက်ခိုက်ခဲ့ရာစတင်မလာ20ရက်နေ့မှာစခန်းတစ်ခုလုံးကိုတိမ့်ပိုက်နိုင်ခဲ့တာဖြစ်ပါတယ်။စစ်ကောင်စီကလည်း KNU တမဟာတုံးထိန်းချုပ်ရာညောင်လေးပင်ခရိုင်မှာစတင်မလာ21ရက်နေ့ကဘုံကျဲတိုက်ခိုက်မှုတွေလုပ်ခဲ့ပါတယ်။